စစ်တူရင်မှာတိုက်စစ်သမားဖြစ်တဲ့နဲ့အကြောင်းရင်းဆက်ချက်အကြောင်းကိုကျွန်တော်ဒီနေ့ဖတ်ပြပေးပါမယ်။စစ်တူရင်မှာတိုက်စစ်ဆိုတာနှိမ့်ချစရာကောင်းတဲ့အရာတစ်ခုဖြစ်ပြီးစစ်တူရင်သမားတော်တော်များတိုက်စစ်ဆင်လို့ကြတယ်။ခြားသူများရဲ့ကစားပွဲများတွေကလှပတဲ့တိုက်စစ်ကစားပွဲတွေမြင်ရရင်ကိုယ့်အလယ်မှာလည်းထိုကဲ့သို့ပျော်မြောက်စွာတိုက်စစ်ကစားပစ်မယ်လို့အားကဲထားကြတဲ့သူတွေကြီးပဲဖြစ်တယ်။တို့ရရင်လူတစ်ယောက်နဲ့တစ်ယောက်စိတ်နေစိတ်ထားချင်းမတူသလိုစစ်တူရင်သမားများမှလည်းကစားဟန်မတူကြပါဘူး။ချိုးကရှုပ်ထွေးပွေတီတဲ့ကစားကွက်တစ်ခုမှာတွက်လက်ထမျက်စွာနီးပြူဟာအသားပေးတိုက်စစ်ကစားရတာကိုသူ့ပင်ကိုဗီဇာအရာအလိုလိုနေရင်အသားကျရင်းနီးနေပြီးသားသူတွေရှိသလိုချိုးကတည်ငြိမ်ခံမာသောကစားကွက်မျိုးမှာတဆင်ချင်းတဖြည်းဖြည်းချင်းနေရာယူကမဟာဗျူဟာကြကြစားရခြင်းကိုပိုအားတန်တဲ့လူတွေရှိကြတယ်။ကဲ၍စာဖတ်သူကဒုတိယမျိုးစားထဲမှာပါဝင်နေတယ်ဆိုရင်တိုက်စစ်စွမ်းရည်ထက်မြက်စီမှုသတင်းကောင်းရှိပါတယ်။တိုက်စစ်စွမ်းရည်ဆိုတာတင်ယူတီးချင်းရတဲ့ရည်ချင်းတစ်ခုပဲဖြစ်ပါတယ်။တင်ကနီးဗျူဟာအသားပေးတိုက်စစ်အားတန်သူတက်တီကေပလေယာဖြစ်စီမဟာဗျူဟာအသားပေးနေရာယူကစားဟန်ရှိသူပိုဇရှင်နဲ့ပလေယာဖြစ်စီစစ်တူရင်ကစားတဲ့အခါမှာတိုက်စစ်ဆင်တဲ့အကြောင်းရင်းဆက်ချက်ရှိပါလေ။နံပါတ်၁ခက်ခဲတဲ့ကစားပွဲမျိုးကသာတင့်ကိုလက်ရည်တက်စေနိုင်မယ်။ပထမဆုံးနဲ့အရေးကြီးဆုံးအချက်ဖြစ်တဲ့စစ်တူရင်ကစားရမှာကိုယ့်အတွက်အလွယ်တကူဖြစ်ပေခက်ခက်ခက်ခဲစဉ်းစားအားထုတ်ရတဲ့ကစားပွဲများကိုရင်ဆိုင်ပြီးကိုယ့်မှာရှိတဲ့အရေးချင်းကိုယ်သုံးချကညစ်ကစားမှသာလက်ရည်တက်တာ။လွယ်လွယ်ကူကူကစားနိုင်ခြင်းကတက်တာတော့လေတဲ့လေတူးတဲ့စီမှာမဟုတ်ဘူးပြိုင်ပွဲဝင်ခင်လေ့ကျင့်ပြင်ဆင်တဲ့အခါထိုကဲ့သို့အကွက်ကြက်များမှုများများထိတွေ့ကစားမှုကြိုးစားပါလူပင်ကိုယ်တဘာဝအရာခက်ခဲမှုကိုမကြုံတွေ့လို့တဖြင့်ထိုကဲ့သို့ညှစ်ထုတ်ကစားရမည်ကစားပွဲအကြက်မျိုးကိုစစ်တူရင်သမားအများစုကမလွဲတာကြုံရသည့်ကစားမှုဖြစ်တော်လေတမင်ကြုံတွေ့လို့ချင်းမရှိကြတကယ်တမ်းမှာအကွက်ချက်များမှာရင်ဆိုင်ဖြည့်ရှင်းခြင်းကသာလျှင်တင့်ကိုလက်ရည်ပူမြင်မာသည့်စစ်တူရင်သမားဖြစ်လာစီမည်။ခက်ခဲတွေကိုမကြော်လွားပဲအောင်မြင်မှုမရရှိနိုင်ပါ။နံပါတ်1လေ့ကျင့်သာပြေဝါမှုကစားပွဲအတွင်းတိုက်စစ်စွမ်းရည်ထင်မြင်မှုဤချက်ကိုပြောဖို့ပင်လိုမယ်မထင်ပါ။တိုက်စစ်လေ့ကျင့်ခန်းများကိုများများလုပ်ထားလေသည့်ကစားပွဲအတွင်းကြုံလာရမည့်စင်တူနီးစပ်တဲ့ကစားပွဲများမှာတိုက်စစ်ကိုပိုင်ပိုင်နိုင်နိုင်ဆင်နွှဲနိုင်နေပြီ။ကြိုတင်လေ့ကျင့်ထားလျင်ကစားကွက်တစ်ခုကိုကြုံရတဲ့အခါထိုကစားကွက်မျိုးစားကိုဘယ်လိုချင်းကပ်ရမလဲ။တိုက်စစ်ဆင်နိုင်အောင်ဘယ်အချက်တွေကိုရှာဖွေကြည့်ရမလဲ။တိုက်စစ်ကိုဘယ်လိုတည်ဆောက်ရမလဲဆိုတာသင်သိထားပြီးသားဖြစ်နေပါလိမ့်မယ်။နံပါတ်၃ထိတ်တန်းကစားသမားများ၏တိုက်စစ်အယူဆများကိုအတူယူသုံးချခြင်းကသင်လက်တက်ဖို့အထောက်အကူပြုတယ်။ကမ္ဘာအကောင်ဆုံးကစားသမားများ၏တိုက်စစ်ကစားဟန်များကိုဒေးလာခြင်းကတင့်ကစားပွဲအတွင်းတိုက်စစ်အတွက်ခွင့်ရရလာနိုင်အတူယူကစားနိုင်သည်တည်းထို့ထက်ပိုကောင်းတဲ့အကျိုးကျေးဇူးတစ်ခုရှိသေးတယ်ကစားပွဲအတွင်းတင့်ပြိုင်ဘက်ကတိုက်စစ်ဆင်မှုအသင့်ဖြစ်နေချိန်မှာသူတို့တိုက်စစ်စတော့မည်ဆိုတာခံမှန်းသိခြင်းပဲဖြစ်တယ်အနည်းငယ်ကိုကြိုတင်မြင်ခြင်းမှာစစ်တူရင်အရေးကြီးသောအရေးချင်းတစ်ခုဖြစ်တယ်မိမိကိုယ်တိုင်ကတိုက်စစ်ကျွမ်းကျင်သူဖြစ်မွေမွေချင်းချင်းမြင်တကယ်သူပြိုင်မဲ့မိမိအပေါ်စတင်တော်မူတိုက်စစ်ကိုလေကြိုတင်မှန်းဆနိုင်လိမ့်မယ်။နံပါတ်၄ဖီအားအောက်ကစားရတဲ့အခါရေဘူးရအဖင်တိုက်စစ်သမားသည်ခံစစ်သမားထက်ပိုကောင်းအောင်ကစားနိုင်လိမ့်ရှိတယ်။ကစားသမားတော်တော်များကိုတင်တွေ့ဦးပါလိမ့်မယ်။တင်ကိုယ်တိုင်လည်းကြုံဦးပါလိမ့်မယ်။ပြိုင်မဲ့ကမိမိကိုတိုက်စစ်ဖီအားပေးနေမှာကွက်နေရုံးကန်ရတဲ့အခြေအနေမျိုးမှာစိတ်ထဲမှာစိုးရိမ်မှုကြောက်လန့်မှုစိတ်မရှိမှုပင်ပန်းမှုစတဲ့ဖိအားမျိုးစုံကိုရင်ဆိုင်ရတဲ့အချိန်မှာတည်တည်ငြိမ်ငြိမ်မခုခံနိုင်မဲ့အမှားများလုံးမိတတ်ကြတယ်။နည်းနည်းအခြေအနေစိုးနေသည့်မိမိကစားကွက်များကိုအများကြီးစိုးနေသည်ဟုပုံကြီးချက်စိုးရိမ်လုံးစိတ်တက်ကြမျောလင်းချက်မေ့တတ်တယ်။တိုက်စစ်သမားများထက်ခံစစ်သမားများကစိတ်ပိုင်းဆိုင်ရာဖိအားပိုများလေရှိသဖြင့်ဖြစ်နိုင်လျင်တိုက်စစ်ဆင်ခြင်းကိုဦးစားပေးခြင်းကပိုကောင်းသည်စစ်တူရင်ကစားရမှာစိတ်ကံစားချက်များခဏဘေးဖယ်ထားရတော့မည်ဟုဆိုတော်လေပွဲအတွင်တကယ်ကြုံလာရရင်ပြောသလောက်မလွယ်ဘူးပဲခက်ခဲတယ်တိုက်စစ်ဆင်ခွင့်ရအောင်ကြိုးစားပြီးဖြစ်နိုင်သမျှအထီရောက်ဆုံးရွှေခွက်များဖြင့်ပြိုင်မဲ့ကိုဖိအားပေးသွားပါ
နံပါတ်5တိုက်စစ်သမားဒီတိုက်စစ်အသားပေးအိုပန်နီများကိုပူရွေးကြသည်ကိုကစားမှုအဖွင့်ပိုင်းအိုပန်နီများကိုရွေးချယ်သည့်အခါမှာကိုအာတန်သည့်ကစားကွက်ပိုဇီရှင်အမျိုးအစားကိုကိုယ်တိုင်သိထားရန်လိုတယ်ကို့အတွက်ကစားရတာစိတ်မကျဉ်းချက်ပဲတတောင့်တတာရှိစီပြီးလုံနိုင်ကန်နိုင်စွာပူဖန်တီးပေးနိုင်တဲ့ကစားကွက်မျိုးစီရောက်ရှိစီသည့်အဖွင့်ပိုင်းကိုရွေးချယ်ရတယ်နောက်ပိုင်းတင်လက်ရည်မြင့်တဲ့အခါမှာကစားဟန်ပေါင်းစုံစားနိုင်စွမ်းရှိလောက်မိမိကိုယ်ကိုလေ့ကျင့်သည့်အနေဖြင့်အစာပိုင်းကမရွေးချယ်ခဲ့သောတင်းနှင့်တိတ်အံမဝင်သောတတောင့်တတာမဖြစ်သည့်အဖွင့်ပိုင်းများကိုလည်းရွေးချယ်ကစားသွားတင်တယ်။တင်းကစားဟန်ပို၍ဟန်ချက်ညီမြလာစီယုံသာမကပြိုင်ဘက်မမျော်လင့်ထားတဲ့အဖွင့်ပိုင်းဖြင့်လှည့်စားနိုင်ရန်အတွက်လည်းပါတယ်။နံပါတ်6တိုက်စစ်ကစားခြင်းသည်ဥဆောင်ဝင်ရရန်ပိုလွယ်ကူစေသည်စစ်တူရင်တွင်ဥဆောင်ွေအင်ဒီအက်တစ်ဒီအရေးကြီးသည်တိုက်စစ်ကစားခြင်းကိုတင်းတေချာလေ့ကျင့်ထားပါကပြိုင်ပွဲတွင်ပြိုင်ဘက်ထက်ကိုကလက်ဦးအောင်ဥဆောင်ွေကိုကုတ်ကဲ့ရယူနိုင်စေမှုများစွာအထောက်အကူပြုတယ်။ကစားသမား2ဦးဥဆောင်ွေအတွက်သူ့တက်ကဦးအောင်လူယူနေချိန်မှာတိုက်စစ်အရေးတွေပူကောင်းသူကဥဆောင်ွေရစေမယ့်အခွင့်အရေးများကိုပုံမြင်တတ်တယ်။ဥဆောင်ွေကိုမီးယာဆိုယူပြီးပြိုင်ဘက်ကိုဖိအားပေးသွားရမယ်။နမတ်ခွန်တိုက်စစ်ကစားခြင်းသည်နီးပြူဟာနှင့်ခွင့်ရင်းများကိုပူဖန်တီးပေးသည်။တွက်လက်ထက်မြက်စွာကစားခြင်း active play နှင့်နီးပြူဟာတက်တစီထိုနှစ်ခုမှာခွဲကြမရပဲအပြန်အလှန်ဆက်နွယ်နေသည်။တွဲလုံးများစတေးခွက်များထောင်းချောင်းများစသည်တို့ပါဝင်သောနီးပြူဟာကစားခွက်များကိုထိတ်တန့်ကစားသမားများ၏ပြောင်မြောက်သည့်တိုက်စစ်အသားပေးကစားပွဲများမှာမရည်တွက်နိုင်အောင်လိလာနိုင်တယ်။ထို့ထိတ်တန့်ကစားပွဲများကိုလိလာခြင်းဖြင့်တင့်ကိုပိုင်နီးပြူဟာဆိုင်ရာအကွက်မြင်စွမ်းရည်ကိုလည်းတိုးတက်လာလိမ့်မယ်။တွက်လက်ထွက်မြက်စွာတိုက်စစ်စဉ်ကစားခြင်းကကစားပွဲအတွင်ကြိုတင်မမျှော်လင့်ထားသောနီးပြူဟာအခွင့်အရေးများကိုတင်အနိုင်ရဖို့အတွက်ဖန်တီးပေးလိမ့်မယ်။နံပါတ်၈တိုက်စစ်နှင့်တွက်ချက်မှုစွမ်းရည်ကယ်ကူလေးရှင်းသည့်တသားတည်းပတ်သက်နေသည်။စတေးကစားခြင်းစကာဖိုင်းမှာတိုက်စစ်တကူရင်အရေးကြီးသည့်အရာဖြစ်ပြီးသတိချင်းမလုပ်ခင်တိကျမှန်ကန်စွာတွက်ချက်နိုင်မှုလိုအပ်တယ်။နံပါတ်9အချက်မှာနီးပြူဟာဆိုင်ရာအကွက်မြင်မှုအကြောင်းဖော်ပြခဲ့သလိုပင်တွက်ချက်မှုစွမ်းရည်ကိုလည်းတိုက်စစ်လေ့ကျင့်နေစဉ်မှာတစ်ပါးတည်းလေ့ကျင့်သွားရမယ်။နံပါတ်9တိုက်စစ်ကတင့်ပင်ကိုတိစိတ်ကိုပူထက်မြက်စေတယ်။ရှုပ်ထွေးလာတဲ့သတိကွက်အလုံးကိုအဆုံးထိမြင်အောင်တွက်ချက်နိုင်မှုဆိုတာလက်တွေ့မှာမဖြစ်နိုင်ပါကဘာစစ်တူရင်တမိုင်းမှာကန်ဝင်ကစားသမားကြီးတာလောက်စတေးခွက်ကိုတွက်ချက်နိုင်သူရှိမယ်မထင်ပါသူဒီပြင်အမြဲဆုံးထိအကုန်မတွက်နိုင်သဖြင့်ပင်ကိုတီးစိတ်ဖြင့်ရွေးချယ်ဆုံးဖြတ်ကစားရတယ်ခုံပေါ်ကအယုံများအကွက်များကိုကြည့်ပြီးဘာလုံးလည်းဘာဖြစ်မယ်ဆိုတာတွက်ချက်တော့ကမိမိအုံနောက်စွမ်းရည်အကန့်အသတ်သူရောက်သွားပြီးမတွက်နိုင်တော့သည့်အဆင့်မှာအတိအကျစက်မမြင်နိုင်တော့တော်လေမှန်သည်ကောင်းသည်လုံးတင်သည်နိုင်ပြီဟုမိမိစိတ်ကအလိုလျောက်ခံစားမိနေခြင်းတနည်းအားဖြင့်ပင်ကိုတီးစိတ်ကစစ်တူရင်မှာဖယ်ရှား၍မရနိုင်တဲ့အရာတစ်ခုဖြစ်တယ်။ပြောင်မြောက်သောတိုက်စိတ်ကစားပွဲများကိုများများလေးလာခြင်းဖြင့်စစ်တူရင်ဆိုင်ရာတင့်ပင်ကိုတီးစိတ်ဖွံ့ဖြိုးလာစေလိမ့်မယ်။နံပါတ်10တိုက်စိတ်ကစားရတာပျော်စရာကောင်းတယ်။နောက်ဆုံးအချက်အနေဖြင့်တိုက်စိတ်သည်စစ်တူရင်သမားများ၏နှလုံးသားကိုဆွဲဆောင်ထားသည်ရင်သက်ရှုမောဝဲပပလုံးသောတိုက်စစ်ကိုမနစ်သက်သောစစ်တူရင်သမားဟူ၍မရှိသည်။သူများပွဲတွင်မြင်ရလျင်နစ်သက်မိကြသလိုကိုယ်တိုင်ကစားတဲ့မိမိပွဲမှာလည်းကိုယ်တိုင်ဖန်တီးနိုင်မှာကကြည်နူးပီတိဖြစ်ရသည်မှာစိုးဝဲရာမရှိတော့ပြီ။ကစားပွဲတစ်ခုရှုပ်ထွေးခက်ခဲနေလျင်စဉ်းစားရကြက်ပြီးခေါင်းပူသည်မှာမှန်တော်လေထိုးရှုပ်ထွေးမှုကသာကစားပွဲတော်တော်များများရွှေကွက်30မပြည့်ခင်ပွဲပြီးသွားရခြင်း၏အကြောင်းရင်းပင်ဖြစ်သည်။ရှုပ်ထွေးမှုကဖိအားကိုဖြစ်ပေါ်စေကတယောက်ယောက်ကအမားလုံးမိပြီးနိုင်ရှုံးအဖြစ်ပေါ်သွားစေသည်ထိုကဲ့သို့ခက်ခဲမှုဖြင့်လှပစွာအဖြစ်ထွက်သွားခြင်းဖြင့်စစ်တူရင်ဆွဲလန်းစေသောယသမဟုတ်ပါလားဒီဆောင်မကိုစစ်တူရင်ယသဆောင်ဂရုမှာကိုလင်းထက်ပိုင်ကဘာသာပြန်တင်ဆက်ရေးသားထားပြီးကျွန်တော်ကအတန်ဖိုင်နဲ့ကူးယူဖော်ပြခြင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ